Okay, TBH Labs နေကြိုဆိုပါရစေဒီနေ့ Apple event ကတော့အခုလေးပဲပြီးသွားတယ်ပေါ့နော်ဆိုတော့ဒီ Apple event ကကျွန်တော်မြင်မှုသမျှ Apple event တွေထဲမှာ product အသစ်တွေမိတ်ဆက်သွားတာအများဆုံး event ပဲပြောမယ်ဆိုဗျာApple Watch အသစ်2မျိုး3မျိုးပြီးတော့ AirPods Pro အသစ်1မျိုး iPhone အသစ်4မျိုးစုစုပေါင်း9မျိုးတောင်ပါတယ်ဆိုတော့ဘာတွေကြီးညာသွားလဲကြော်ညာလေးပြီးရင်စကြည့်လိုက်အောင်ဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကြော်မိုဘိုင်းမော်ဒယ်မြန်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကြော်မိုဘိုင်းမော်ဒယ်မြန်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကြော်မိုဘိုင်းမော်ဒယ်မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ပထမဆုံးကြီးညာသွားတာ Apple Watch Series 8ပါသူ့မှာအသစ်အနေနဲ့ဘာဖြစ်သွားမလဲဆိုရင် temperature sensor နှစ်ခုပါလာတယ်ဒီနာရီရဲ့အောက်ဘက်မှာ sensor တစ်ခုအပေါ်ဘက်မှာတစ်ခုပါလာတယ်အပေါ်က sensor ambient temperature ကိုတိုင်းပြီးတော့ကိုယ့်ရဲ့ body temperature ကို accurate ဖြစ်အောင်လုပ်ပေးထားတယ်ဆိုတော့ဒီ Apple Watch ရဲ့ temperature sensor ကဘာအတွက်အဓိကသုံးတာလဲဆိုလို့ရှိရင် main ကလေးတွေပေါ့နော် menstrual cycle ပို့ပြီးတော့ကောင်းကောင်း track လုပ်နိုင်အောင်လို့သုံးတာပြောမယ်ဆိုလို့ရှိရင် ovulation ဖြစ်တဲ့အချိန်မျိုးဥကြွေတဲ့အချိန်ကိုအတိအကျသိအောင်လို့သူတို့ track လုပ်တာပေါ့တော့ခန္ဓာကိုယ်ပေါ်မှာရှိနေတဲ့ temperature အပြောင်းလဲပုံမူတည်ပြီးတော့ဘယ်အချိန်မှာ ovulate ဖြစ်သွားလဲဘယ်အချိန်မှာမျိုးဥကြွေသွားလဲလုံးဝတိကျသိရမယ်ဒါတော့ main ကလေးတွေအသုံးဝင်တာပေါ့နော်ယောက်ျားလေးတွေအတွက်ပါအသုံးဝင်တယ်လူတိုင်းအတွက်အသုံးဝင်တာကျတော့ crash detection အဲ့ဒီ crash detection ရဖို့အတွက်သူက sensor နှစ်ခုပို့သုံးရတယ် 3 axis gyroscope ရဲ့ high g force sensor ရဲ့အဲ့နှစ်ခုပေါင်းပြီးတော့ကားတိုက်လိုက်ပြီဆိုလို့ရှိရင်ကားကိုရှေ့ရတိုက်တာလားနော်ဟိုမျက်နှာချင်းဆိုင်တိုက်တာလားအနောက်ကတိုက်ခံရတာလားဘေးကနေတိုက်တာလားကားမှောက်သွားတာလားအကုန်လုံးသိနိုင်တယ်ပြီးတော့ Apple Watch Series 8က battery life က18 hours battery life ပြောမှဆိုအခု Apple Watch Series 7နေလောက်ပဲလို့ပြောရမှာပေါ့နော်အဲ့ဒါမှသူက low power mode ထည့်ပေးထားတယ် low power mode နဲ့ဆိုလို့ရှိရင်36 hour အထိရမယ်တော်တော်များများ functionality တွေဆက်ပြီးတော့အလုပ်လုပ်နေမယ်ပေါ့ထုံးစံတိုင်းပဲ Apple Watch Series 8က version 2မျိုးရှိတယ် aluminum version ရယ် stainless steel version ရယ်နှစ်ခုတော့ဟုတ်ချင်မှဟုတ်မယ်ဒီ titanium version တို့ ceramic version တို့ရှိကောင်းရှိနိုင်နေတယ်ဒါပေမဲ့ပွဲမှာကြီးညာတော့တာတော့ aluminum အတွက်အယောင်4ရောင် steel အတွက်အယောင်3ရောင် band အသစ်တွေလည်းထွက်မယ်ပြီးတော့ Hermes band အသစ်လည်းနှစ်ခုထွက်တယ်ပြီးတော့ Watch SC အသစ်လည်းထွက်တယ်အဲ့ဒါတော့ဘာ feature မှမဆဆပြောပြစရာမရှိဘူး Apple Watch ကိုမှနည်းနည်း feature လေးတွေနည်းနည်း strip down လုပ်ထားတဲ့ version ပေါ့နော်အဲ့ဒီကောင်ဆိုလို့ရှိရင်249နဲ့ရမယ်ဒီနေ့မှာမထင်ထားဘဲနဲ့ကြီးညာသွားတာက Apple Watch Ultra ပါ Apple Watch Ultra ဆိုတာကဘယ်လိုပြောရမလဲ Apple Watch ရဲ့ Pro version ပေါ့နော်ဒီဇိုင်းကလုံးဝအသစ်ဖြစ်သွားတယ် case size က 49mm ဖြစ်သွားတယ်ဒီ display size ကတော့ဘယ်လောက်လဲလို့မပြောသွားဘူးကျွန်တော်ထင်တာတော့ Apple Watch Series 8နဲ့အတူတူပဲဖြစ်လိမ့်မယ်သူကဒီအပေါ်က screen ကအခုံးမဟုတ်တော့ဘူး edge to edge display မဟုတ်တော့ဘူးเนาะ flat ဖြစ်သွားတယ်ပြီးတော့ဘေးမှာလည်း crown guard လိုမျိုးဟာမျိုးလေးတွေပါတယ်ပြောမယ်ဆိုပို့ပြီးတော့ rugged ဖြစ်တဲ့ design ဖြစ်သွားတာပေါ့သူရဲ့ case က titanium နဲ့လုပ်ထားတယ်အပေါ်က sapphire crystal နဲ့အုပ်ထားတယ်ပြီးတော့ Apple Watch ရှိထဲမှာ brightest display လို့ပြောတယ်ပြီးတော့သူ့မှာ button အသစ်တစ်ခုပို့ပါလာတယ် action button လို့ခေါ်တယ်သူကလိမ်မောင်လေးပေါ့နော်အဲ့ကောင်ကိုသူက customize လုပ်လို့ရတယ်အဲ့ဒါနှိပ်လိုက်လို့ရှိရင်ဘယ် app ဖွင့်မှာဘာလုပ်ပါအဲ့ဒါကိုကိုယ့်ဘာသာကို customize လုပ်လို့ရတယ်ပြီးတော့ speaker အသစ်တစ်ခုပို့ပါလာတယ်ဆိုတော့အတန်ပို့ပြီးတော့ကြဲကြားရတာပေါ့နော်ပြီးတော့ mic လည်းပို့ပါတယ်ဆိုတော့ဒီလေအရန်တိုက်နေတဲ့အချိန်တို့ဘေးနားနေအတန်အရန်ဆူဆူညံညံဖြစ်နေတဲ့အချိန်တို့အဲ့လိုအချိန်မျိုးတွေမှာကိုယ့်ရဲ့အတန်ကိုဒီဖုန်းပြောနေတဲ့သူကပိုကောင်းကောင်းကြားရမယ်ပေါ့အဓိကကျန်းတာသူ့ရဲ့ battery life ဒီတိုင်းသုံးမယ်ဆိုလို့ရှိရင်36 hour ရမယ် low power mode နဲ့သုံးမယ်ဆိုလို့ရှိရင်60 hour အထိရမယ်ပြီးတော့ GPS မှာလည်းသူကပုံမှန် Apple Watch တွေပိုကောင်းသွားတယ်ပေါ့နော်အရင်တုန်းက L1 ပဲပါတာကနေပြီးတော့အခု L1 plus L5 GPS ဖြစ်သွားတယ် Sport Watch တွေအကုန်လုံးထဲမှာ GPS အကောင်းဆုံးလို့သူတို့ကတော့ကြွားသွားတယ်သူကအရန်အေးတဲ့ဒဏ်အရန်ပူတဲ့ဒဏ်တွေခံနိုင်တယ် -20 degree Celsius to 55 degree Celsius အထိခံနိုင်တယ်ပြီးတော့သူက speaker အသစ်တစ်လုံးပို့ပါတဲ့အတွက်တခုခု emergency ဖြစ်ပြီဆိုလို့ရှိရင်ကိုကထားပါတော့မអော်နိုင်တော့ဘူးဘာညာဆိုလို့ရှိရင် siren mode လေးပါတယ်အဲ့ဒီ siren က86 decibel အထိကျပြီးတော့180 meter အကွာအဝေးကနေကိုကြားနိုင်တယ်ပြီးတော့ diver တွေအတွက်ဒီ depth sensor app လေးပါလာတယ်ဒီ Apple Watch Ultra က diver တွေအတွက်နည်းနည်းရည်ရွယ်ထားတယ်ဆိုပေမဲ့သူက serious diver တွေအတွက်မဟုတ်ဘူးသူက recreational diver တွေအတွက်လို့ပြောပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ water resistant ကဒီပုံမှန် mechanical diver watch တွေလိုမျိုး300 meter တို့500 meter တို့ရတာမဟုတ်ဘူးသူက40 meter အထိပဲရတယ်ပြီးတော့သူ့မှာဒီ GPS version မှာညာမရှိဘူး cellular version တစ်မျိုးပဲရမယ်$999အဲ့ဒီ version တစ်မျိုးပဲရှိတယ်23ရက်နေ့မှာစရောက်မယ် Okay နောက်ထပ်အသစ်မိတ်ဆက်သွားတာက AirPods Pro အသစ် design ကတော့ဒီအတိုင်းပဲပြောမယ်ဆို earbuds design က return ပဲပေါ့နော် case design အပြောင်းလဲနေနေရှိတယ်သူက H2 chip နဲ့လာတယ်
noise cancellation ကအရင်ကထက်နှစ်ဆပိုကောင်းသွားတယ်လို့ပြောတယ်ဒီ H2 chip ကိုသုံးပြီးတော့ပေါ့နော်ပြီးတော့ဒီ rubber tip ကအရင်ကလို့3ခုမဟုတ်တော့ဘဲနဲ့4ခုပိုပါလာတယ်ပြီးတော့သူ့မှာ adaptive transparency mode ဆိုတဲ့ကောင်ပါလာတယ်သူက transparency mode နဲ့ noise cancellation တွေကိုတစ်ချိန်ထဲမှာလုပ်သွားတဲ့သဘောမျိုးအရန်ကျဲတဲ့အတန်တွေဟိုမှာဘေးနားကနေပြီးတော့ဒီမှာမော်တာကြီးနဲ့ဘန်လုံးနေတဲ့အချိန်မျိုးတွေမှာဆိုလို့ရှိရင်အဲ့ဒီအတန်ကိုတော့ဖြုတ်မယ်ဒါပေမဲ့တခြားအတန်တွေကို transparent mode နဲ့ထားထားမယ်ဆိုတဲ့ပုံစံမျိုးပြီးတော့သူကအရင်ကလိုမျိုးဒီ stem ကိုညှိ့ရုံနေမဟုတ်တော့ဘဲနဲ့သူက touch control နဲ့ပါလာတယ်ပြီးတော့အပေါ်အောက် slide လုပ်ပြီးတော့ volume ချိန်လို့ရသွားတယ်အဲ့ဒါရဖို့ဘယ်နှစ်တော့စောင်းလိုက်ရလဲမသိဘူးပြီးတော့ battery life လည်းပိုကောင်းလာတယ်အရင်က4နာရီရတာနေပြီးတော့အခု6နာရီဖြစ်သွားတယ်ဒါကဒီ earbuds တစ်ခုတည်းကနေပေါ့နော် case နဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်အရင်က24နာရီရနေပြီးတော့အခုနာရီ30ထိဖြစ်သွားတယ်ပြီးတော့သူ့ရဲ့ဒီ case မှာ U1 chip ပါလာပြီဆိုတော့ကျွန်တော်တို့အိမ်ထဲမှာဒီ AirPods Pro ပျောက်တယ်ဘာညာဆိုလို့ရှိရင်အရင်ကလိုမျိုး location data တစ်ခုတည်းတွေမဟုတ်တော့ဘဲနဲ့ဒီ air tag တွေကိုလိုက်ရှာသလိုမျိုးပေါ့နော်ဒီ direction ဘယ်လောက်ဘယ်နှပေရှိနေပြီအဲ့ဒါတွေကအစအတိအကျသိရတယ်ပြီးတော့ဒီ case မှာသူ speaker ပါတဲ့အတွက်ပျောက်သွားပြီဘာညာဆိုလို့ရှိရင်အဲ့ဒီ case ကို speaker လှမ်းဖွင့်လိုက်လို့ရှိရင်ဘယ်မှာရှိလဲရှားလာအများကြီးပို့လွယ်သွားတယ်เนาะပြီးတော့သူ့ရဲ့ wireless charging က Apple ရဲ့ဒီ watch charger ပေါ့နော်ဒီ plug လေး magnetic plug လေးအဲ့ဒီကောင်နဲ့လည်းအသွင်းလို့ရသွားတယ်ပြီးတော့ case မှာ loop တက်လို့ရသွားတယ်ဒေါ်လာ249ဆိုတော့အရင်တုန်းကဈေးပဲပေါ့နော်စက်တင်ဘာ23ရက်နေ့မှာစပြီးတော့ဝယ်လို့ရမယ်โอเคဆိုတော့လူတွေများစောင့်နေကြတဲ့ဟာပေါ့နော် iPhone 14ကနေစကြမယ် iPhone 14ဒီ Pro မဟုတ်တဲ့ဟာမှာ leak တွေအတိုင်းပဲ size အကြီးတစ်ခုပါလာတယ် iPhone 14 Plus လို့ခေါ်တယ်အရင်လိုပဲ notch နဲ့ပဲသူက size က 6.1 inches နဲ့ 6.7 inches နဲ့အရောင်အနေနဲ့က9မျိုးရှိမယ် best battery life ever in an iPhone လို့ပြောသွားတယ်73လုံးကတော့မှဒီလောက်ကျွတ်စင်ဖြစ်နေတာပေါ့နော်ဒီကောင်ဆိုလို့ရှိရင်တော့တော်တော်မိုက်မဲ့အနေထားမှာရှိတယ်မမိုက်တာတစ်ခုကဘာလဲဆိုတော့အရင်က A15 Bionic chip နဲ့ပဲလာတာမမိုက်ဘူးတော့လည်းမဟုတ်ဘူးတကယ်တော့လုံလောက်အောင်မိုက်တယ်ပေါ့နော် A15 တက်ပုံမြန်တာလည်းလိုတယ်လို့တော့မထင်ဘူးသူက12 megapixel main camera 1.9 micrometer sensor 1.9 micrometer pixel size f1.5 aperture နဲ့ sensor shift OIS နဲ့အရင် pro camera ကိုအခုဒီ non pro version မှာသုံးပေးလိုက်တဲ့သဘောမျိုးပဲပေါ့နော်ပြောရမယ်ဆို iPhone 14က recycle iPhone လို့မြင်တယ်အသက်မပါသလောက်ပဲအရင်က pro မှာပါတဲ့ဟာတွေကို steel frame ကိုဖြုတ်လိုက်တယ် aluminum frame တွေကိုပြောင်းထည့်လိုက်တယ်ဒါပဲရှိတယ်ပြီးတော့ video mode မှာဒီ sensor shift OIS ကိုမှ digital image stabilization ပါတဲ့ action mode ဆိုတဲ့ကောင်ပါလာတယ်သူက gimbal လောက်နီးပါးကျန်းသွားတယ်ပေါ့နော် stabilization အရင်ကောင်းသွားတယ်ပေါ့ဒါပေမဲ့ crop တော့နည်းနည်းရှိမှာပေါ့ထူးဆန်းတာတစ်ခုက America မှာရောင်းမဲ့ iPhone တွေပေါ့နော် US region မှာက eSIM only ဖြစ်သွားပြီဆိုတော့မြန်မာနိုင်ငံအတွက် US ကနေပြီးတော့သွင်းလို့မရတော့ဘူး eSIM only ဆိုတာ SIM slot ကိုမပါတော့တာဒီလား SIM card ကိုထည့်လို့မရတော့တာဒါပေမဲ့စိတ်မပူပါနဲ့တခြားနိုင်ငံတွေမှာကတော့ SIM slot ကပါအောင်မယ်ပြီးတော့ကျွန်တော်တို့ရှေ့တုန်းကပြောခဲ့သလိုမျိုးပေါ့နော်ဒီ Apple Watch တွေမှာပါတဲ့ crash detection feature အဲ့ဒီကောင်က iPhone မှာလည်းပါမယ်ပြီးတော့မြန်မာနိုင်ငံမှာမရတဲ့ feature တစ်ခုပေါ့နော် satellite connectivity လည်းပါလာတယ်သူက phone line မရတဲ့နေရာတွေမှာပါသူက satellite နဲ့ချိန်ပြီးတော့ emergency SOS message တွေပို့လို့ရတယ်သူက satellite ကိုဓာတ်ရိုက်ချိန်ထားရမယ်ပြီးတော့ Find My ကနေပြီးတော့လည်း satellite location ကို share လို့ရသွားတယ်သူကဒီ satellite feature တွေသုံးဖို့အတွက်ကို US ရဲ့ Canada တွေမှာလောလောဆယ်ရမယ်နှစ် free ရမယ်လို့ပြောတယ်ဆိုတော့နှစ် free ရမယ်ဆိုတော့နောက်ပိုင်းမှာ monthly fees နဲ့သွားမယ်သဘောမှရှိတာပေါ့ဈေးနှုန်းအနေနဲ့ iPhone 14 က$999 14 plus က$899 14 က16ရက်နေ့မှာစရောက်မယ်14 plus ကအောက်တိုဘာ9ရက်နေ့မှာရမယ်ဆိုတော့နည်းနည်းပိုနောက်ကြမယ်ပေါ့နော် Okay 14 Pro မှာတော်တော်များများထင်ထားကြတဲ့အတိုင်းပဲ pill shape ဘယ်လိုခေါ်မလဲ punch hole ပေါ့အဲ့ဒါလေးနဲ့လာတယ်ဒါပေမဲ့တော်တော်များများမသိထားတာသူသုံးထားတဲ့ UI လေးပေါ့နော်အဲ့ဒါတော်တော်လေးအနှစ်ကြတယ်သူ့ dynamic island လို့ခေါ်တယ်ပြောမယ်ဆိုဘာမှမဟုတ်ဘူး UI အပြောင်းလဲလေးပဲအဲ့ဒါအဲ့ဒီတစ်ပေါက်ကစားသွားတာတော်တော်လေးမိုက်တယ်သူက information ကို dynamically ရသလောက်ပြသွားတာပေါ့နော်အဲ့ဒီ pill shape နေရာက display မပါဘူးဆိုပေမဲ့အဲ့နေရာကို touch လုပ်လို့ရတဲ့သဘောရှိတယ်သူတို့ပြသွားတဲ့အတိုင်းဆိုလို့ရှိရင်ပေါ့တည်တော့မတည်ကြသေးဘူးနော် Pro မဟုတ်တဲ့ version တွေမှာလိုမျိုးပဲသူရဲ့ size က 6.1 6.7 နှစ်မျိုးဘောင်းနေပိုသေးသွားတယ်လို့ပြောတယ်ပြီးတော့ brightness ကအရင်က1600 nits ကနေပြီးတော့အခု2000 nits အထိ outdoor peak brightness ရလာမယ်ပြီးတော့အရင်နှစ်ကလေးကထည့်လို့ရရတဲ့နဲ့မပါလာတဲ့ always on display လည်းဒီနှစ်မှာစပြီးတော့ပါလာပြီသူရဲ့ always on display ကပြောမယ်ဆိုအခုရှိနေတဲ့ lock screen ဗျာအဲ့ဒါကိုပဲ dim လုပ်ချလိုက်တာပဲဒါပဲဒီ iPhone 14 Pro version တွေမှာကသူက4 nanometer A16 Bionic chip အသစ်နဲ့လာတယ်သူ့မှာ display engine ဆိုတဲ့ကောင်လေးပါလာတယ်သူက one hertz refresh rate လုပ်ဖို့တို့ပြီးတော့ဒီ high brightness ပေါ့နော်ဒီ2000 nits ရဖို့တို့အဲ့ဒါတွေအတွက်မှာဒီကောင်ဒီ module ကိုသုံးတယ်ကင်မရာတွေအနေနဲ့မှာသူက48 megapixel ဖြစ်သွားတယ် sensor size က65%ပိုကြီးသွားတယ်
2.44 micrometer pixel size ဖြစ်သွားတယ်2.44 micrometer ဆိုတာ pixel 4ခုကိုပေါင်းထားတာပြီးတော့အရင်တုန်းကမပါတဲ့ဒီ 2x telephoto mode ပေါ့နော်အဲ့ဒီကောင်လည်းပါလာတယ်။ तू က main camera ကိုပဲသုံးတာ main camera မှာအလဲအပိုင်းပေါ့နော်အဲ့ဒီ portion လေးကိုသုံးတာကိုက pixel binning ပေါ့နော်ဒီ12 megapixel mode နဲ့မဟုတ်ဘဲနဲ့48 megapixel mode နဲ့ရိုက်ချင်တယ်ဆိုရင်လည်းရိုက်လို့ရတယ်။ပြီးတော့ ultra wide camera ကလည်းအသစ်ဖြစ်သွားတယ်။ low light တွေပိုကောင်းသွားတယ်။ပြီးတော့အရင်တုန်းက 1080p ပဲရခဲ့တဲ့ cinematic mode ကအခု 4K 24Hz ရသွားတယ်။ပြီးတော့ macro ကလည်းပိုကောင်းလာတယ်။ flash တွေကပိုပြီးတော့ powerful ဖြစ်လာတယ်။ဒါပေမဲ့တခုထူးဆန်းတာတော့ battery life အကြောင်းကိုမပြောတော့ဘူးဆိုတော့အရင်နှစ်ကထက်နည်းနည်းလေးပိုညံ့မဟုတ်လို့ရှိရင်အရင်နှစ်ကအတိုင်းပဲဖြစ်လိမ့်မယ်ဈေးအနေနဲ့က Pro က999 Pro Max က1099 September 16ရက်နေ့မှာစရောက်မယ်ဆိုတော့အချမ်းမြင့်အနေနဲ့ပြောရလို့ရှိရင် iPhone 14 ရော iPhone 14 Pro ရောနှစ်ခုစလုံးကအရင်ကြီးကြီးမားမားအပြောင်းအလဲတွေမရှိဘူးဒါပေမဲ့14မှာအရင်တုန်းကဒီ13 Pro မှာရခဲ့တဲ့ feature တချို့ရတာတွေဒီ 14 Pro မှာဆိုလို့ရှိရင်ဒီ dynamic island ရတာတွေ always on display ရတာတွေအဲ့ဒါတွေပေါင်းပြီးတော့လိုချင်နေကြအောင်မှာပါပဲကျွန်တော်ပါဝင်ပေါ့ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲဒီ Apple Watch Ultra အသစ်ကိုဘယ်လိုမြင်လဲအရင်တုန်းက AirPods Pro owner တွေကရော upgrade လုပ်ချင်စိတ်ဖြစ်မိလားဒါမှမဟုတ် iPhone 13 user တွေကရော14ကိုပြောင်းပြလိမ့်မယ်လို့ထင်လားအောက်က comment တွေမှာထုံးစံတိုင်းမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့